လေလိုင်းပေါ်မှာတော်တော်ရှင်များအားလုံးပဲမင်္ဂလာပါရှင်။ Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးချင်တာကတော့ဆရာကြီးပီမုံနင်းရဲ့ Psychology ဆိုတဲ့စာအုပ်ထဲကကြီးပွားရေးဆိုတဲ့ခေါင်းစဉ်အောက်ကအကြောင်းအရာလေးတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။တော်တော်ရှင်တို့အတွက်အကျိုးတစ်စုံတစ်ရာဖြစ်ထွန်းနိုင်မယ်လို့ယုံကြည်တဲ့အတွက်ကြောင့်တင်ဆက်ပေးလိုက်ရပါတယ်။အားလုံးပဲနားတော်တာဆင်ပေးကြပါအောင်ရှင်။လူဘဝ၌စေဤချမ်းသာခြင်းအပြစ်ကင်းစွာပျော်နေခြင်းသည်လူရင်းအချက်အကြီးဆုံးသောရည်ရွယ်ချက်ကြီးဖြစ်လေသည်လူဤဘဝသည်တို့တောင်းဤတို့ဖြစ်လေရာထိုဒုက္ခချမ်းသာခြင်းကိုမြင်နိုင်သမျှမြန်စွာချက်ချင်းရရှိအောင်ကြိုးစားမှသာထိုချမ်းသာကိုအမှန်ရနိုင်လေသည်များစွာသောသူတို့ဤစိတ်၌ငါခုချမ်းသာပြီအေးပြီဟုလုံလုံစိတ်ချခြင်းမရှိတတ်ပေအလုတ်တစ်ခုခုအကြံတစ်ခုခုရည်ရွယ်ချက်ပေါက်မြအောင်မြင်ပြီးပျော်ပျော်ရွှင်ရွှင်နေဖို့ကိုမျှော်လင့်ကြရာထိုမျှော်လင့်ခြင်းမှာအဆုံးသို့မရောက်ဘဲအသက်သာဆုံးကြရလေသည်ချမ်းမြေ့သာရာပျော်ရွှင်စွာနေဖို့ကိုအချိန်ရွေးကမျှော်လင့်ခြင်းကိုအစာပြေစား၍မနေဘဲယခုလက်တလောတွေ့ကြုံရသောအချိန်နှင့်နှင်ပျော်အောင်ကြံ၍နေတတ်မှသာဒုက္ခချမ်းသာကိုရနိုင်လေသည်မျှော်လင့်သောသူတို့၏စိတ်၌အစစ်ကိုရနိုးနိုးမှတ်ထင်ကြဟန်ရှိ၏မှတ်ထင်သလိုဖြစ်ဖို့ရန်များစွာခဲရင်လေရာအိုအယောယောကြောင့်အယောယောမှာလက်တလောရွေးချယ်ကရသမြဒုက္ခချမ်းသာကိုရှာတတ်မှသာရနိုင်လေသည်ကိုကွင်း၍နေကြသူများပြန်၍တွေ့လျင်အဘဲများပျော်မီနီငါတို့ယခုမကွေကွင်းမဲအတူတူနေကြရ၏အပျော်စရာကြီးမဟုတ်ပါလောအချို့မိန်းမများလင်းယောက်ျားပြန်မလာလို့လေပင်များရှိအောင်မအိပ်ဖဲမျောနေကြရ၏ငါတို့မှာလင်းမင်းနှစ်ယောက်ထဲလေကိုဖတ်၍နေကြရသည်မှာပျော်စရာကြီးပါတကားအခုအနေထောင်မလွတ်တော်မည်ဖြစ်သောထောင်သားသည်အတိုင်းမသိပြောမှာပါတကားငါတို့မှာလွတ်လွတ်လပ်လပ်အချင်းအိစားခြင်းစားစိတ်လိတ်တော့လေပတ်လျက်ထင်းသလိုနေကြရ၏ပျော်စရာကြီးပါတကားအချို့များမကြမ်းမာသဖြင့်နလန်ထားစားဖြစ်သောကြောင့်လှုပ်လိုက်မယ်၊ကန်လိုက်မယ်၊ကြံလိုက်မယ်၊စားလိုက်မယ်၊တောက်လိုက်မယ်ဝိစာပြီးရုပ်ရှင်သဘင်ပွဲများကိုကြည့်ရှုမည်စသဖြင့်တွေးခေါ်ကအားတက်လျင်ပြောကြပေမည်။ငါမှစမ်းစမ်းမှမှကြည့်ပါကလား။အဘယ်အတွက်မပြောဘဲနေပါသနည်း။စသဖြင့်ဒုက္ခကိုရှာတက်လျင်ချက်ချင်းရနိုင်လေသည်။ညီငွေသည့်အခါစိတ်ညစ်သည့်အခါတိုင်းထိုကဲ့သို့နှိုင်းစာခြင်းဖြင့်ဖြေဖြောင်းနိုင်လေသည်။ဖြေဖြောင်းရန်လမ်းကိုတည်အပ်ကြပေသည်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးသွားတာကတော့ဆရာကြီးပီမိုနင်းရဲ့ကြည့်ပွားရေးဆိုတဲ့ခေါင်းစဉ်အောက်ကအကြောင်းအရာလေးတွေပဲဖြစ်ပါတယ်။အဆုံးထိနာဆင်ပေးတဲ့ Libra Su ရဲ့သောတာရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်။ Now Audio Book လေးတွေမှာပြန်ဆုံကြပါမယ်နော်။